落花露露地，天地深深多遥远，等把家国继续去哈，呀天阿罗罗罗西。มิมิรู้อาชิงชีเนี่ยเนาะอยากคัดติ้งมามิมิรู้อาชิงชีเลยดีนะจันยี่เลสโซโลมงานี่พี่รอเนาะเอร่าขันจีตงอังเอติกันนี่จันนนท์พัลลุยาวาร์เลยคัดติ้งโตอโมอยารูดีมิมิรู้อาชิงชีโมกางเกินเอาหน้าจันสีดมียาตีตีรูกูพิวยาโตอาชิงชีพวาชิงเนี่ยตีชิงเลชีไซปิวโตอฉิงเนไซปิวยาโตยาโกนุกยาโตอฉิงเลชิตัยยาโตอฉิงเนอนาเปี่ยวเสียยาโตอฉิงเลชิผู่เผ่ยยาโตอฉิงเนตีซอกยาโตอฉิงเลชิงูยาโตอฉิงเนเยยาโตอฉิงเลชิงีตวายาโตอฉิงเนกะขงยาโตอฉิงเลชิยะคุฉิงมาสุยินลงลงโนมิตาสุมาตียะเดฉิงผิดเดงูยาเรชิงผิดเดงีตวายาเรชิงผิดเดสรเอาจโนโรยงจิตุมยาหาตตากะตุกตะกูเรคริตตอนไนตะลงตวาเรผิดเดรเจ้าตูรุเนตูวันเนบาเรสรเอาโกจโนโรพอปะชินผิดเดลูวะจโนโรเปียวตัดเดบามามะเนใต้ไหนมูซูบิเมโลเลลูมะปายพยาธิเขนะบามาอะลุมะลุชินมูကျွန်တော်တို့အားဖြင့်သူ့ရဲ့ငြိမ်သက်ခြင်းသူ့ရဲ့ချစ်ခြင်းမေတ္တာသူ့ရဲ့ကရုစိုက်ခြင်းကိုစည်စင်းစေတယ်ဒါကြောင့်ညီကောင်မောင်တို့မတို့ကျွန်တော်တို့အရေးကြီးတယ်ကျွန်တော်တို့အရေးကြီးတာမဟုတ်ဘုရားအသုံးပြုတဲ့အတွက်ကြောင့်အရေးကြီးတယ်နော်ဆိုတော့ဒါကြောင့်နေနေကျွန်တော်တို့လုံလုံတို့နဲ့တူကဝန်နေကြည်ကိုရတဲ့အကြောင်းကိုကျွန်တော်တို့ဖော်ပြတယ်နောက်အထူးသဖြင့်အနာမှာမဟုတ်ဘဲနဲ့အဝေးကနေဆိုပို့ခံရတတ်တယ်ဆိုတော့သူတို့လည်းခုမိသားစုထဲမှာဘယ်မကြုံဘူးရင်လဲနာတာပဲကြုံဘူးတယ်လို့လဲအာကျင့်သားရပြီဆိုတော့မရှိဘူးတယောက်ပြီးတယောက်တည်တဲ့လူတွေလည်းတခါတည်းနဲ့နာတာပဲဆိုတော့နော်အဲ့ဒါကြောင့်ကျွန်တော်တို့သူတို့နဲ့အတူအခုသူတို့ဝမ်းနဲ့ကြည်ကွဲတဲ့ချိန်ဖြစ်နေပြီမဖွာလာပြီဆိုရင်တည်ဖို့ပဲအဲ့ဒါကိုတော့တိပြီးသားဖြစ်ပေမဲ့လို့လဲကျွန်တော်တို့ကမခတ်နိုင်ဘူးလူသားဖြစ်တဲ့အတိုင်းလူမပြောနဲ့တရိษာနေတောင်မှတည်တယ်နော်တရိษာနေတောင်မှသူတို့အဖော်တွေသားသမီးတွေနော်သူတို့ကလေးတွေတည်တဲ့အခါမှာမျက်ရည်ကျတယ်အဟာရှိတယ်နောက်မျက်ရည်မကျတတ်တဲ့အကောင်တွေလည်းရှိတယ်နော်ဒါဆိုလူကတော့ပူပြီးတော့ဝမ်းနေတတ်တာပေါ့နော်ဒါကြောင့်ကျွန်တော်တို့အခုချိန်မှာဆိုရင်သူတို့မိသားစုမှာတည်ရတဲ့ချိန်ဖြစ်တယ်ဆိုတာဒါတော့ကိုယ်ခန္ဓာပိုင်းပေါ့နော်ဝိညာဉ်ပိုင်းမှာဆိုရင်တော့မွေးဖွားတဲ့ချိန်ဖြစ်ပြန်တယ်ဝိညာဉ်ပိုင်းမှာကဲတင်ချင်းတို့ရောက်တဲ့သူတွေအတွက်ကတော့ကောင်းကင်မှာဝင်တဲ့အချိန်ဖြစ်တယ်အဲ့ဒါကြောင့်ကောင်းတယ်ဒါကြောင့်ဒေသာရှင်နာဘွားတော်နေဒီတေတော်နေဒီဘွားတော်နေထက်ตาอยู่ကောင်းဤဒိနာခန်းကြီးခုနှစ်ထဲမှာเนาะဘွဲခံရာတို့တွားချင်းဒီထက်မတာအိမ်တို့တွားချင်းဒီตาอยู่ကောင်းဤလို့ပြောတယ်ဒီညကျွန်တော်တို့ကောင်းသောအရာကိုလှုပ်ချင်းဖြစ်တယ်ဆိုတော့ကျွန်တော်တို့နှင့်သိမ့်ချင်းအရာကောင်းပါတယ်နောက်ပြီးတော့မှဒီလိုနှင့်သိမ့်တဲ့ခါမှာတခါတည်းနဲ့ကျွန်တော်တို့တက်တာရရတယ်เนาะကျွန်တော်တို့မြန်မာပြည်သားတွေကြတော့အထူးသဖြင့်တောင်ပေါ်သားတွေဘာဖြစ်လဲဆိုတော့ဒီလိုနှင့်သိမ့်တဲ့အတွက်ကြောင့်အများကြီးတက်တာသွားတယ်เนาะကျွန်တော်ဥပမာပေးမယ်ကျွန်တော်တို့ဓာရှလို့ပဲဖြစ်ဖြစ်ကျွန်တော်ဥစားကျွန်တော်ဒီနားမှာတနည်းဟိုလက်လက်တာရှသွားတယ်အဲ့ဒါခါမှာနာတယ်ချက်ချင်းတခါနဘန်ဒေ့စ်နဲ့ကျွန်တော်ပတ်လိုက်တဲ့ခါမှာအခုဆိုရင်ကျက်သွားပြီနာတဲ့အချိန်မှာထိလို့မရဘူးသူ ਈ လဲထွက်တယ်ကျက်သွားတဲ့အချိန်မှာဘလောက်ပဲပုတ်ပုတ်ဘလောက်ပဲရိုက်ရိုက်မနာတော့ဘူးအဲ့ဒါလို့ဖြစ်တယ်ကျွန်တော်တို့
มีตาสุวินดีชิตูรีซ้องตัวเลยค่ะมาอเตนาตัวเลยเลยจนเราวันเนี้ยตัวเลยเอราฮะจะเชิงลงมโหอ่ะเชิงจาลาเลยค่ะจารอเตตตาตัวเลยเนาะอ่ะเชิงจาลาเลยเตตตาตัวเลยนอกเกตินชิตูยอดเดตูรีสุวินปูบีรอเตตตาเลย เกตินชินตุไม่ยอดเดมีตาสุวินด้วยชิตูรีตีนรออาลูเลงขายอะไรจนเราจะยึดเดลูรีเลยตัวตัวเมียนี่ตีนี่ละกูเอร่าเจ้าดาราวมาจาลายไม่ละเลยจนเราเลยพีตีรุงอ่ะยังวันนี้แค่เดอเมียตีรุงวันมันนี่รอบ้าเจ้าเนี่ยสระกางเกงในงานตัวเมียสระตีเดพีตีรุงอ่ะวันนี้ตัวเลยคู่สินพิวนายละเลยเนาะ ใจตลบเพียวอ๋อจันโอพี่ตีรุ่งอ่ะมามาขันซะเช่นไม่ใช่หรอเดาเอาจีบ้าเจ้าเนี่ยสระอนาเจ็ดตัวไปเลยเอร่าเจ้าลงเลยเอ็ดลบไปอนาดีเจ็ดลาเลยไหมน้าวจันโอรู้จะยึดได้ลุรีเลยอจุยตินตีเลยน้าวจันโอรู้ยังตาดมีรีสวยมิวตาเช่นด้วยก็เขียนบนเตอร์ด้วยเช็ดตัวด้วยมักกะกูกูไรเลยบาลูเอามาเลยตีเอาไหมอจุยสีได้ลุรีน้า เมื่อตัวมันไม่ใช่เรื่องตัวยาวมันไม่ใช่ดังนั้นจันโอรู้ดีมันมาหน้าทางล้อจีนนี่มันลุกพุตัวมีอาเกย์จีนนี่มันลุกพุเนาะจันโอรู้เน้นเน้นชาชินชีพุยาตัวเอ็ดทีลูอาตัวบ้าเก่งสามิวเน้นเน้นติงชินมิวลุกได้ขามาตียาเลยเนาะจันโอตาจันโอรู้โอ้เงี้ยเงี้ยกระเรก้าสินซาบีวิดิวสาร์ แต่นี่จะให้เจ้าหน้าพี่ตีไหมสุราอามีตีไหมมองมาเรตีไหมเจ้าหน้ากูรังตีไหมเบิดว่ามาเลยเบลล์ลงมาเลยเบลล์ข้างซ้ายมาเลยสุดเดียวสารีโก้จูดินเซนซาร์อปูบีรอเตตารีโน่จูดินพินซินาเก้าเนี่ยจะชูรุสินเอร่ารีโก้มาเซนซาเชนบูแต่ขานเนี่ยช่องเรลีแต่เกจงตุยเดียขามามาขานในโน่เอร่าเจ้าจูดินเซนซาบ้าเอร่าเจ้าเลเบดีโลกาจีเลเบ จนเราไล่ผู้มาเข้าได้เจ้าตีนายเนี่ยด้วยเจ้าจนเราตีนายเนี่ยด้วยเจ้าหนึ่งชายาเร่ตีนายเนี่ยด้วยเจ้าจนเราพยากรอากูยาเร่ตีนายเนี่ยด้วยเจ้าตัวเมียนี่อากูจูดินเปลี่ยนเส้นผู้ลู่เร่นั่นนับประมาณที่กูขันจีคนนี้เทมาสวยเป็นรูปย่อแรงเงี้ยนั่นเสกคนนั่นเสกต้องเสกติดมา เงี้ยกูรู้งาสุรีงาจันจุ้ยโตกาลาดีเจ็ดเดียดีพี่จินเจ็ดดีพี่ยุ้ยไม่ยาสีโตตุรีไม่ยาไม่สีเด็กเกตุพี่ยามีงูจุ้ยโตตุรีเลยมงูจุ้ยเด็กเกตุพี่ยามีวันเมียวโตตุรีวันเมียวเด็กเกตุพี่ยามีโอซาเวโตตุรีอันเล่นไม่สีเด็กเกตุพี่ยามีอีโลกาโกตงโตตุรีมาตงเด็กเกตุพี่ยามีอาจารย์โมกาอีโลกาเอเซนดรานีจุ้ยตัวกุยเปียว ใจอีสรอะคูจนอรุนิกงชกขานีบีนิเวนขานีบีดีโลกาจีลีสรอเอร่าจังวันเนจีกวนเลมาจีกวยตะเกตุวันเมียวเวนเลวันเมียวเจ้าดอมมามาพบพี่อันนั้นเดินเล่าเดทีพี่ลาลิงเมอะคูเอริมาเอริมาตายเขียนเลมาจนอรุการอะคูรุนเน้นตีไหนตีเด สู้เจ้าไหนตีเดียพิยาชีคู่ไหนตีเดียด้วยเจ้าจีโซโรชิมวยาวเนาะน้าวไปสวีนดอกกิยูไซดอมามอบูบีรันจีกาลามาเยาวดอมเอริเชนจันนี่อะไรมาตีเดียข้าจะกิยูมาไซไหนดอกนาคิสมงไดดงอ่ะอีราวีไดมันนี่อะไรมาลูตีโซโรบามากิยูมาไซไหนดอกอ๋อลูริยาอปุกเกาหลีเวเนาะ โอ้งานเรียสานี่จ้าเลยลิเอ้ยยี่ยี่เทมาลูอ่ะลองดิมีนเลยหูมาแล้วก็จะเราจีดอมมาจีด้วยไหนนอตรุเอ็ดเดิลูเนาะจะนอรู้อะไรโคตีราเต้ามาบาพี่เลยสกังกังมอนมอนอาตัวบาชาไหนดีเลยมีตัวอันนั้นเช่นลูกไหนดีเลยบีดันจีกาลามาเอรามิวลูลูไม่อยากจัดตีเลยเฉ่ง ดิเทจจัดดีได้ชิงยาวดอมะอะคู่ปีนเลนจะชูเนียสิบปีเนียเร่สิบไตเนียเร่อ๋อโอซีเรียรูบารูมาสุยโนตัวดูกายุไซอามาโมบู
မောင်နှမတွေလည်းကွေးကုန်သားသမီးသားမီးတွေလည်းကွေးကုန်တည်သလားရှင်သလားလည်းမသိတော့အကုန်လုံးကစစ်ကလေးရပြေးရတယ်နော်တည်တဲ့လူကတော့တည်ကုန်ပြီမြုပ်တောင်းမှမြုပ်ရတော့အဲ့လိုတွေရှင်းနေပြီနေရာတကာမှာနော်အဲ့ဒါကြောင့်ကျွန်တော်တို့အခုကျွန်တော်တို့ဒီမှာတော့အေးအေးဆေးဆေးလေးနဲ့ပဲဒီလိုနှင့်သိမ့်နိုင်သေးတယ်ဆိုတော့မှကြီးစိုးတော့ချင်းမရအောင်နော်။နောက်ရမလူမျိုးရှိသမျှတွေမြက်ပြီတဲ့ဟေရှာခန်းကြီး40အငယ်6ဝန်းနေ8ထဲမှာဒီလိုဖတ်လို့ရပါတယ်တဖန်ထူဝသံကဩဟစ်ကြော်လို့ဟုဆိုလင်ငါကအဘေယာကိုဟစ်ကြော်ရမည်နီဟုမင်းတော်လူမျိုးရှိသမျှတွေမြက်ပြီဖြစ်လူမျိုးရဲ့ဘုံရှိသမျှတွေလဲတော်ပွင့်ကဲသူဖြစ်ထာရဖျားလေတိုက်တော်အခါမြက်ပင်ဒီညုံနွားတို့တွေ့ချောက်တိုက်အပွင့်ဒီလေကြွေတိုက်အကဲစင်စစ်လိုလိုတွေမြက်ပင်ဖြစ်ကြရင်မြက်ပင်ဒီညုံနွားတွေ့ချောက်တိုက်အပွင့်လေကြွေတိုက်ထာရဖျားနှုတ်ဘတ်တော်တရားမူကားကာလအစင်မြေတီဟုဆိုတည်းတဲ့ဖျားကဟစ်ကြော်ခိုင်းတယ်လေအဲ့ဒါမဟစ်ကြော်ခိုင်းတဲ့အခါမှာလူမျိုးရှိသမျှတို့ဟာမြက်ပင်နဲ့ကျွန်တော်တို့မြက်ပင်တွေ့တတ်တယ်မော်လားတခါနဲ့ကျွန်တော်တို့ရှင်းပလိုက်တယ်မောင်းလေမီးလောင်သွားတယ်ရှိတော့မောင်းရင်လေလူတွေကအကုန်လုံးနှုတ်ပလိုက်တယ်တွေ့ချောက်သွားတယ်သူ့ကိုနေရာတောင်မသိတော့ဘူးမီးကြီးပြန်ဖြစ်သွားတယ်ကျွန်တော်တို့လည်းအဲ့ဒါပါပဲနော်ဒီအင်ဆောက်တဲ့လူတွေလည်းအခုလောက်ဆိုရင်တော့ဘေးရောက်ကုန်ပြီလေဘာဖြစ်နေလဲမသိတော့ဘူးကျွန်တော်တို့မစီမဆိုင်မြန်မာပြည်ကလာတဲ့လူတွေကဒီနေရာမှာဘာလုပ်နေကြပြီလဲဟာဒါငါတို့ဖျားเจ้าလို့လုံနေတာပရမဆုဆောက်တဲ့လူတွေကဖျားเจ้าမဟုတ်ဘူးဒီနေရာကနော်ဒီဟုတ်တော့မလားကျွန်တော်တို့ generation ကပေါ်လာတယ်ပေါ်လာပရမတို့တို့ဆောက်တဲ့လူတွေကဆောက်တော့ကဆိုဒီနေရာမှာမြန်မာပြည်သားတွေဖျားเจ้าတက်မယ်ဒီလောက်ထိုင်ကြလိမ့်မယ်လို့လုံးဝတွတ်ထားမှာမဟုတ်ဘူးအဲ့ဒီလူတွေပဲရောက်ကုန်ပြီလေတို့တို့ဆောက်တဲ့လူတွေတို့တို့ပိုင်တဲ့လူတွေရှိတော့ကဆိုရင်ကျွန်တော်တို့ကအနာတောင်ကတ်လို့ရမှာမဟုတ်ဘူးเนาะဒီပရင်ပဒီတကပဝင်ဖို့တောင်မှလွယ်မှာမဟုတ်ဘူးအခုဆိုရင်တော့ကြိုက်သလိုပဲတခါနဲ့ဆောင်းအောင်လင်းဆိုခဏခဏဖွင့်နေတာဟောတော့မလားဖွင့်လိုက်ပိတ်လိုက်တော့ဝင်လိုက်တော့တခါနဲ့လောက်နေရတာအဲ့ဒီပထမလူတွေပဲရောက်ကုန်ပြီလေခင်ဗျားတို့ကျွန်တော်တို့အိမ်တွေရောစစ်စားကြည့်နော်အထူးမင်းအိမ်ဟောင်းတွေကျွန်တော်တို့အိမ်ဟောင်းတွေဟာတို့ဘယ်ရောက်ကုန်ပြီလဲကျွန်တော်တို့မစီမဆိုင်နေရောက်လာကြတယ်လူမျိုးအားလုံး now generation အချင်းရှိသေးတယ်ဆိုရင်အခုတော့ရှိတော့မှာမဟုတ်ဘူးခရစ်တော်ကြွလာတော့မယ်ရှိသေးတယ်ဆိုရင်ကျွန်တော်တို့လည်းပျောက်ကုန်မယ်ကျွန်တော်တို့မတိတဲ့လူတွေဒီနေရာမှာဘာလူမျိုးတွေလာမလဲအမဲတွေလားအဖြူတွေလားပြန်လာမလားဒါမှမဟုတ်အားရလူတွေလာမလားဘယ်နိုင်ရလူတွေမှာလာမလဲဒီမှာဘယ်သူတွေစုဝေးမလဲဒီနေရာလဲဖះเจ้าမဟုတ်တော့ဖြစ်သွားမှာဒါကြောင့်ကျွန်တော်တို့လူတွေဟာခဏလေးမြက်ပင်လို့เนาะရှင်သန်တဲ့လူတွေပါရှင်သန်တဲ့လူတွေကျွန်တော်ကိုယ်တိုင်ပင်လေအခုကျွန်တော်ကလူပြူဘဝလူပဲစိတ်ထဲမှာတော့ရှိသေးတယ်เนาะဒါပေမဲ့အဖိုးကြီးဖြစ်နေပြီခဏလေးပဲဘဝဆိုတာအသက်ဆိုတာခင်ဗျားတို့လည်းအဲ့လိုပဲဖြစ်လာလိမ့်မယ်အခုအသက်40လောက်ဝ20လောက်ထင်မှာနော်အသက်20လောက်လူစံအောင်စရာကောင်းတယ်ငငယ်တော့ကတော့10နှစ်လောက်မှဆင်အရန်ကြီးချင်တယ်နော်အေးနောက်ကြီးလာတော့လည်းမတူးချင်တော့ဟုတ်တော့မလားအသက်50 60တွေကပြန်နှုတ်ချင်တယ်လေနော်ငယ်တဲ့လူတွေကရင့်ချင်တယ်ဟုတ်တော့မလားတချို့ဆိုရင်တက်30နေမကြော်တော့စရောကျွန်တော်တို့လူဟာမျက်ပြင်ဖြစ်တယ်အဲ့ဒါကိုကျန်ဖယားတစ်ခင်ကအော်ခိုင်းတယ်လေလူတွေကနောက်ဂုံရှိသမျှဘုံတွေကလည်းဘာတွေလဲအပွင့်နေပဲတဲ့မျက်ပွင့်နေပဲကျွန်တော်တို့မျက်ပွင့်နေမျက်ပွင့်ကပူတောင်မှအပင်ထက်ဘာဖြစ်သလဲတက်တန်တူရီအပင်တောင်မသိသေးဘူးအပွင့်တော့ဘာဖြစ်သွားပြီလဲကျွေးသွားပြီ
အဲ့ဒီကျွန်တော်တို့ရဲ့ဘွေတွေကျွန်တော်တို့ရဲ့ပိုက်ဆံချမ်းသာတာတွေလှပတာတွေနော်အပြူတုံးကတော်တော်လှတဲ့လူတွေလေတက်ကြီးလာတော့ကျွန်တော်နဲ့ရွေတူတွေအပြူတုံးကတော်တော်လှတာတွေအခုဆိုရင်ကြည့်လို့တိတ်မရတော့ဘူးဟောလို့မလားဘာကြောင့်လဲဆိုမလှတော့ဘူးလေအသားကတွန့်လာပြီတော့အကြီးကြီးရလေအေးမလှတော့ဘူးကျွန်တော်တော့လှနေစေအသက်ကြီးလာလေလေကျွန်တော်တို့ပို့ပြီးတော့ဘာဖြစ်လေလေလဲအာကျွန်တော်လဲအာသွားတွေလဲနာလာတယ်မနာဘူးတဲ့သွားတွေနာလာတတ်တယ်နောက်ကိုခန္ဓာတွေလဲချက်အချက်ပြလာတယ်နော်တစ်ချိန်လုံးတော့မနာဘူးအချက်ပြလာအော်ငါနာနိုင်တယ်ဆိုတာကျွန်တော်ကိုတတိပေးတယ်လေဆိုတော့ညီကောင်တော်မတော်မတီနိုင်တကယ်သို့မနေချစုနေကျွန်တော်တို့တီနိုင်တဲ့အတွက်ကြောင့်ဒါဆိုရင်မြက်ပွင့်ဖြစ်တယ်ဆိုတော့ဘယ်လိုနေအသင့်တလဲကျွန်တော်တို့အောင်မြင်မှုတွေဒါကြောင့်မိုးမမြင်လေးမမြင်မနေချဖို့မိုးမမြင်လေးမမြင်ဆိုတာကမာနထောင်လွှားပြီးတော့သူများကိုထင်သေးတာနော်ကျွန်တော်အခုအများကြီးသင်ခန်းစာရတယ်နော်တချို့လူတွေစကူကိုတိုင်းတော့မကြဘူးเนาะပညာလည်းရှိတယ်ချမ်းသာတယ်ဒါပေမဲ့သားသမီးတွေကတုံးလို့မရတော့အဲ့လိုဖြစ်တတ်တယ်เนาะတချို့သားသမီးကိုကိုတိုင်းဘာမှမဟုတ်ဘူးသားသမီးတွေကြီးပွားနေတော့အစင်ပြေးနေတာအဲ့ဒါတွေရှိတယ်အိုးစရာကောင်းတယ်เนาะတချို့ကျတော့ကိုကိုတိုင်းလည်းတုံးမကြောက်သားသမီးတွေပူဆိုးအဲ့ဒါတွေလည်းရှိတယ်เนาะအမျိုးစုံပဲကျွန်တော်လူဘဝဆိုတာပတ်ဝန်းကျင်ကိုကြည့်ကြရအောင်เนาะသူတို့ဘယ်လိုနေသလဲဒါကြောင့်ကြီးပွားရင်လဲခေါင်းကြီးခံစားရင်လဲကျွန်တော်တို့မှာမဝါကြွားဖို့မထောင်လွှားဖို့သူများကိုမကဲ့ရဲ့ဖို့เนาะအထင်သေးခြင်းနေမရှိဖို့ကျွန်တော်တို့တတိထားရအောင်เนาะဖြစ်လက်တဲ့လူတွေလဲနောက်ပိုင်းကျရင်နှီးကွေးလာလိမ့်မယ်မျက်စိကောင်းတဲ့လူတွေနောက်ပိုင်းကျရင်မျက်မှန်ထူကြီးတွေတတ်လာလိမ့်မယ်နောက်ဆိုမျက်ကွယ်လိမ့်မယ်နော်တချို့ဆိုရင်ဟာနားကောင်းတဲ့ဥစ္စာတွေလဲနောက်ပိုင်းကျတော့ဘာလဲအားမင်းလဲနားလေးပြီးတော့နားလေးလာပြီဆိုပါတယ်အယူပဲနားလေးလာရင်တော့ဘာမှမကြတော့သူများရည်လဲမရည်တော့ဘူးတို့ဟုတ်တော့မလားစိတ်ဆိုးစရာလဲမရှိတော့ဘာမှမကြတာတို့စကားပြောလဲအရန်អော်ရတယ်လေနော်တို့ကိုယ်တိုင်သူများလဲကို့လိုပဲထင်ပြီးတော့အရန်អော်တတ်တယ်တို့တို့လေးပြောတော့ဘာမှမသိတော့အဲ့ဒါကြောင့်ကျွန်တော်တို့လူဘဝဟာအယံတနာဆရာကောင်းနေတော့ဒီဘဝဒီကိုခန္ဓာဘဝဟာ introduction ပဲရှိတယ်တကယ့်အသက်ကသာဝရကာလတမလွန်မှာပဲရှိတယ်အဲ့ဒီတမလွန်ဘဝကိုပဲအာယုံဆိုင်ကြရအောင်ကျွန်တော်တို့ကဒီဘဝကိုအယံကိုအစွမ်းကုန်ဘာလို့ချင်ကြလဲအတူချက်သုံးချင်တာကိုမလုံနဲ့ဒီဘဝမှာဒီဘဝဟာပြင်ဆင်တဲ့ချိန်ရွေးချယ်တဲ့ချိန်ဖြစ်တယ်တကယ်ကျွန်တော်တို့ဘဝအသုံးပြုမှာကဘယ်မှာလဲသာဝရကာလမှာဖြစ်တယ်ဘယ်လောက်ပဲပြောပြောနားမလည်နိုင်တဲ့လူကအများစုဖြစ်နေတာကျွန်တော်ရဲ့ဝန်နေချင်းဖြစ်တယ်တနည်းအားဖြင့်ကျွန်တော်ငိုကြွေးနေရတယ်ဘာကြောင့်လဲဆိုတော့လူတွေကသဘောမပေါက်နိုင်ဘူးကျွန်တော်ကလည်းအမျိုးမျိုးအထင်လွဲတယ်ကောင်းတာပြောရင်လည်းဘယ်လောက်မှသဘောမပေါက်နိုင်တဲ့အတွက်ကြောင့်အာဆရာမောဇေစာတော့ဒီလိုပရမကျွန်တော်ကဖြစ်တင်ကြတယ်တို့တပြင်းနဲ့သဘောပေါက်တဲ့ခါကျတော့တချို့ကျွန်တော်နောက်ကျတယ်တချို့ကျတော့အချိန်မီလေးသဘောပေါက်သွားရင်တော့ကျွန်တော်ကိုချစ်မှချစ်ဖြစ်သွားတယ်နော်အဲ့ဒါပဲအဲ့ဒါကြောင့်ငေကောင်မောင်တို့ကျွန်တော်တို့မြက်ပင်လေးတွေပဲကျွန်တော်တို့ရဲ့အိမ်လေးတွေကလည်းမြက်ပွင့်လေးအိမ်ဝင်နိုင်တဲ့အတွက်ကြောင့်ကားဝင်နိုင်တဲ့အတွက်ကြောင့်အင်းတက်ကားကပူပြီးတော့ကျွေလွေတယ်နော်တချို့ဆိုရင်ကားတစ်လေးပဲဝယ်ရမှမကြသေးဘူးနော်ထော်ထော် loss ဖြစ်သွားပြီဟာဘာဖြစ်တာလဲတော့တိုက်ပလိုက်တာနဲ့ပြီးသွားပြီဟာဟောတော့မလားလူမသေးတာပဲကြီးစိုးတော့အဲ့ဒါကြောင့်ကျွန်တော်တို့ဟာဆိုရင်နော်အရှာပြောင်းလဲမြန်နေဘယ်သူမှမာနထောင်လွှားခြင်းမရှိဘူးနောက်ကျွန်တော်တို့ဖန်ဆင်းတဲ့အရှင်ကိုတတိယအောက်မိဖို့နောက်သူပေးထားတဲ့ကေတင်ချင်းကိုအပိုင်ရရှိဖို့ရန်တတိယနေုံနဲ့လည်းမရဘူးနော်
ဖယားတရားကြိုးစားနေုံနဲ့လည်းမရဘူးအဲ့ဒါမှနည်းနည်းခွဲခြားဖို့လိုတယ်မြားစွာတော်လူတွေကဟာသူကတော့ဖယားတရားကြိုးစားတယ်ကြိုးစားယုံနဲ့ကောင်းကင်မရောက်ဘူးသိထားဖို့ကြိုးစားလို့မရဘူးကောင်းကင်နိုင်ငံရောက်ဖို့ရတယ်နော်ဖယားတခင်ကအခမဲ့ပေးထားတဲ့ကေတင်ချင်းကိုအားလုံးယူကြအောင်အခုတချို့လူတွေသဘောကိုမပေါက်နိုင်ဘူးသဘောမပေါက်ရင်လည်းအေးအေးစစ်စစ်ပဲနေနေတာအဲ့ဒါကျွန်တော်အပေါက်အောင်ကိုအာနာလောက်အောင်ကိုလေစိတ်ဆိုးလောက်အောင်ကိုဒီကနေပြတော့မှရှစ်လောက်အောင်ကိုဘယ်လောက်ပဲပြောပြောမေးတာလည်းမရှိပူပင်တာလည်းမရှိဘယ်တော့မှပြဿနာမရှိတဲ့လူတွေအဲ့ဒါဘာကြောင့်လဲသိလားခမားဝိညာဉ်ပိုင်းပါဖြစ်နေတယ်လဲတည်နေလို့မသာအာမနာဘူးလေအတီကောင်ကအဲပူပန်တော့ကလည်းမရောက်ဘူးလေဒါပေမဲ့လူဆိုတော့လေအဲ့လိုလဲနေလို့ရသလားမရဘူးအဲ့ဒါကြောင့်ကျွန်တော်စေတနာရမ်းများတော့လူတွေစိတ်ဆူလောက်အောင်ကိုပြောတတ်တယ်တဲ့တယ်ပဲပြောတယ်နော်ဒါနဲ့တချို့ကျတော့လန်သွားတယ်ဟာဒီဆရာအရန်ကြနေဒေဒူးပဲဒေဒူးဆရာကျွန်တော်နာမည်ဒေဒူးဆရာဆိုတော့အဲ့လိုပြောတာတောင်မှမထီသေးဘူးဆိုတော့ငေကမောင်နှမတို့စဉ်းစားကြပါကျွန်တော်တို့ဒီညအတင်းမှာဝမ်းမြောက်ကြတယ်နော်ဒီအတင်းတော်ဟာဥပမာလူတစ်ထောင်လောက်ဆိုရင်တော့ရမ်းကြွားကြမှာနော်အေးဒါအဲ့ဒါကြုံမကြွားနဲ့အဲ့ဒါကြွားစရာမရှိဘူးလူများလို့ကျွန်တော်တို့ပိုစတန်ဖို့ရှိတာမဟုတ်ဘူးနော်ကြိုက်တော့ကြိုက်တယ်လူများစွာကယ်တင်ခြင်းတို့ရောက်တာတော့ကြိုက်ပါလေဒါပေမဲ့များတိုင်းနေအကျိုးရှိသလားရှိဘူးများလို့ကျွန်တော်တန်ဖို့မတက်လာဘူးဘူအေးမကြည့်ပါဘူးကျွန်တော်တို့အဓိကတယောက်ချင်းစီကယ်တင်ခြင်းသို့ရောက်ဖို့ဒီမြတ်ပင်ဘဝကနေပြောမှာသာဝရတည်းရဖို့ဖယားရခင်လူရှိနေဒါကြောင့်ကျွန်တော်အာယုံဆက်ရမှာကဘာ၄လေနော်ပြင်လိုကဖောက်ပြန်ပြောမှာဒွင်းလိုကဘာလို့နေသလဲပြုတ်ပြင်းချင်းခံရတယ်တဲ့နှစ်ကောခန်းကြီးလေးအငယ်16နဲ့18မှာငါတို့ဤပြင်းလူတွေဖောက်ပြန်ပြစ်စင်းခြင်းတို့ရောက်တော်လေအတွင်းလူမောကတနစ်ထက်တနစ်ပြုတ်ပြင်းခြင်းကိုခံရ၏အချောင်းမောကမျက်မှောက်၌ထင်ရှားသောအရာတို့သည်ခဏသာတည်၍မထင်ရှားသောအရာတို့သည်အစင်အမြဲတည်ချောင်းကိုငါတို့တွေထောက်လျက်ထင်ရှားသောအရာတို့ကိုမကြည့်မမှတ်ပေမထင်ရှားသောအရာတို့ကိုကြည့်မှတ်ကြစဉ်တကားယခုခဏခံရ၍ပေါ်ပါသောဆင်းရဲဒုက္ခသည်အတိုင်းထက်လုံးကြီးမြတ်လေးလံသောနေဆထာဝရဘုံတေရတော်ကိုတေရောငါတို့အဖို့ဖြစ်စေတတ်၏တဲ့နေကောခါကြီးလေးငယ်16ဝနဲ့18ဖြစ်ပါတယ်ကျွန်တော်တို့ပြင်းလို့ဆိုတာကိုခန္ဓာဖြစ်တယ်တွင်းလို့ဆိုတာဝိငင်ဖြစ်တယ်ပြင်းလို့ကတော့တဏိတရားဘာဖြစ်လာသလဲဖောက်ပြန်ပြည့်စည်ခြင်းတို့ရောက်တယ်တဲ့ဒါကြောင့်ကျွန်တော်တို့ကမပြောသင့်တဲ့စကားတွေပြောတတ်တယ်အဲ့ဒါလဲပြောဒါမှမပြောရင်လည်းစကားမရှိဘူးလေဟာဘာလို့ငါတဝက်ခိုက်တာလဲမသိဘူးတဲ့နော်ဘာလို့ဟိုဘာလဲခေါင်းခိုက်နေတာလဲမသိဘူးတဲ့ဘာလို့ကျွန်တော်တို့အကျောနာတာလဲမသိဘူးတဲ့ကျွန်တော်တို့သိတယ်ဘာကြောင့်လဲဆိုတော့အဲ့လိုနာဖို့ရမွေးတယ်လေနာချင်းတန်းပြီလေဟုတ်တော့မလားအဲ့ဒါပဲဘာလို့မျက်စိတစ်ခါနဲ့တိတ်မရှင်းတော့တာလဲငငယ်ရောကမြင်နေအကြီးလာပြီလေအဲ့ဒါပါပဲရှင်းနေတာအဲ့ဒါကျွန်တော်အရာတော့အတဏျာဖြစ်တော့လည်းအပြစ်တင်စရာမရှိပါဘူးတဏျာဖြစ်တော့လည်းမစင်းစားတာကျွန်တော်တို့လူသားဖြစ်တဲ့တိုင်းစကားနေကောင်းလားဆိုကုမာလည်းမဟုတ်ပဲနဲ့နေကောင်းလားလို့ကုငင်မာလည်းမဟုတ်ပဲနဲ့တခါနဲ့တခါလေးကျတော့အဲ့ဒီစကားလုံးလေးတွေကအရေးကြီးတယ်နော်နေကောင်းလားဆိုနေမကောင်းတော့ဘာဖြစ်လဲဆိုဩတခါနဲ့လေစားတော့လို့အာဒီလိုအင်ရှင်လေးတောက်ပါလားအဲ့ဒါအကြံပေးလို့ရတယ်လေဒါကြောင့်ကျွန်တော်တယောက်နဲ့တယောက်စကားပြောတဲ့ဥစ္စာမှာတခါတော့ဘာမှအကျိုးမရှိတော့အရန်အေးရင်ဟောဟုတ်တယ်ထောက်ခန္ဓာအဲ့ဒါတော့အာဘာမှကျိုးမရှိဘူးအားလုံးသိနေတာပဲအပူစကားတွေဒါမှအဲ့ဒါလဲလူဖြစ်တဲ့အတိုင်းပဲဒါမှမပြောရင်ပြောစရာမရှိဘူးလေခင်ဗျာမလှဘူးလို့ပြောလို့လည်းမကောင်းဘူးအဲ့ဒါကြောင့်ကျွန်တော်တို့စကားဖြစ်နေလူဆိုတာတယောက်နဲ့တယောက်နှုတ်ဆက်တဲ့အနေနဲ့ပြောတာပါနော်အပြစ်လဲမရှိပါဘူးဒါမှအော်အရန်အေးတယ်ဆိုโอ้เค้าเนี่ยเอ็งจีมาไม่หวดตาโอ้ฉิสุลิได้สุบาล่ะไอ้ห่าမျိုးတွေအကျံပြီးလို့ရတယ်ဆိုတော့ကျွန်တော်တို့ပြင်းလို့ကတော့ဖောက်ပြက်ပြည့်စည်ခြင်းတို့တဏိတရားရောက်လာတယ်ကျွန်တ
ကျွန်တော်လဲငငယ်တော့ကစမျက်စိကောင်းမှကောင်း2020 vision เนาะအဲ့ဒါမျက်စိအရင်ကောင်းတဲ့စာเนาะဒါပေမဲ့ကျွန်တော်အသက်40ဖြစ်တဲ့ခါမှာမှတ်မိသေးတယ်မြန်မာပြည်သွားတဲ့ချိန်ပဲ2000နဲ့2ခုနှစ်လောက်တည်းလဲအဲ့ဒီမှာကျွန်တော်မျက်စိဆမ်းတတ်တယ်လေဩကျွန်တော်မှမျက်စိအနည်းမှုံနေဆိုတာလုံးဝမှုံတာတော့မဟုတ်ဘူးနည်းနည်းအားမရအောင်အဲဆိုတော့စာသေးလာရင်တော့မကြည့်နိုင်တော့အခုထိပဲကြည်စိုးတော့ပဲအဲ့ဒါမတူမလျှော့ဘူးဒီတိုင်းပဲအဲ့ဒါကြောင့်ကျွန်တော်အမြင်တန်းကွန်ပျူတာနဲ့ပဲကြည့်တယ်ကျွန်တော်စာရွက်နဲ့မကြည့်ကျန်းစာကိုလေဘာကြောင့်လဲဆိုတော့ကွန်ပျူတာကြိုက်တဲ့လောက်ကြီးခိုင်းလို့ရတယ်လေစာရွက်တက်ကြီးခိုင်းလို့မရတော့မြန်မာမှာတတ်ချင်ဘူးကျွန်တော်မြန်မာမှာတတ်ပဲနဲ့ကွန်ပျူတာကြည်စိုးတော့ပဲကျွန်တော်ဘယ်လောက်ပဲကွန်ပျူတာကြည့်ကြည့်မျက်စိမပြစ်ဘူးအဲ့ဒါဖျားပေးတဲ့လက်ဆောင်တို့များထက်ထူးတာလေနော်တို့များဆိုရင်မြန်မာနေခင်ဗျာကျွန်တော်ထက်ငယ်တဲ့လူတွေပဲအများဆုံးမြန်မာတက်တဲ့လူတွေကနော်ကျွန်တော်ထက်ကြီးတဲ့လူတွေလည်းမတက်ဘူးဒီမှာဘုမောင်တော်လည်းမတက်ဘူးနော်ဟောနော်တော့မှစံတော်ထောင်းတော့လည်းမတက်ဘူးဆိုတော့ကျွန်တော်တို့ငယ်တဲ့လူတွေမြန်မာတက်ကုန်ပဲကျွန်တော်တော့မတက်เสียမလို့ကြီးဆိုတော့ပဲဆိုတော့ပြင်းလို့ရတော့ကျွန်တော်လည်းအဲ့လိုပြောတာပြောတာပြင်းလို့ရတော့အရင်တုန်းကလိုတော့မဟုတ်တော့ဘူးလေပင်ပန်းတက်လာပြီနောက်ပြောမှညဆိုရင်လေလူကြီးဆိုတာအောင်းစရာကောင်းတယ်တညလုံးနည်းနည်းချက်ချက်နဲ့အိတ်လိုက်တာနဲ့ခေါင်းချခေါင်းနဲ့ခေါင်းနဲ့ထိလိုက်တာနဲ့မနဲ့မှပဲနိုးတော့တယ်ဆိုတဲ့ဥစ္စာမရှိတော့ဘူးတနိုင်ချနှစ်နိုင်ချအမြဲတမ်းနိုးတယ်လူကြီးဖြစ်လာတဲ့ခါမှာဘာလဲဆိုတော့တခုကဩဘာလဲဆက်အပေါ်တော့ချင်တယ်တခုကအာ6တယ်ဒီနှစ်ခုအကြောင်းနော်နောက်ကြားထဲမှာတခါနဲ့လတ်နိုးသွားတာတွေရှိသေးတယ်ဆိုတော့အဲ့ဓာတွေခင်ဗျားတို့မရှိသေးဘူးစင်ငယ်သေးတဲ့အကြောင်းသိပါခင်ဗျားတို့ဟိုဥစ္စာကျန်းမာလို့လို့မဟုတ်ဘူးငယ်သေးတယ်ကျွန်တော်လည်းအဲ့လိုဖြစ်ခဲ့တယ်လေငယ်ရကြီးလာတဲ့လို့စီသီးတာပေါ့ရေးရငါငါကိုကိုနိုင်လောက်ဆယ်နိုင်လောက်အိတ်ပလိုက်ပြီဆိုရင်မနဲ့မှပဲနိုးတော့တယ်ပေါ့သွားစရာလည်းမလိုဘူးကျွန်တော်လည်းအဲ့လိုဖြစ်ခဲ့တယ်အခုမဖြစ်တော့ဘူးခင်ဗျားတို့လည်းကျွန်တော်တို့လည်းပဲဖြစ်မှာပါတက်ကြီးလိုက်လေအတက်ကြီးလာအများဆိုအကုန်တူတယ်အဲတချို့ချွန်းချက်ချီးတဲ့လူတွေတော့ရှိမှာပေါ့လေအေးအဲ့ဒါကြောင့်ပြင်းလိုကဖောက်ပြန်သလားဖောက်ပြန်နေအဒွင်းလိုကတော့ဘာဖြစ်လဲတနေ့တခြားကျွန်တော်အဒွင်းလိုကကျွန်တော်ဝိညာဉ်ကတနေ့တခြားသဘောပေါက်လာတယ်တူတက်လာတယ်အဲ့ဒါပဲအရေးကြီးတယ် praise the lord အဲ့ဒါကျွန်တော်ဝိညာဉ်ကတနေ့တခြားကြီးထွားလာတယ်အဲ့ဒီဝိညာဉ်လိုကြီးထွားလာရင်စိတ်ရှည်လာတယ်သေခံလာနိုင်တယ်စောင့်လာနိုင်တယ်သူများကိုလည်းလက်ခံလာနိုင်တယ်ကျွန်တော်အခုမို့တော်ဆောင်တွေကိုမွေးထုတ်တဲ့ခါမှာအဲသူတို့ဖြစ်တိုင်းတိုင်းကိုအကုန်လုံးကျွန်တော်ဘယ်တော့မှမပြောဘူးဟောစောင့်တယ်နော်တခါနဲ့တီးခါနိုင်တယ်။ဩကြီးလာမှာပါ။တရားရမှာပါ။တုံးလို့မရတဲ့လူတွေလည်းတုံးလို့ရမှာပါ။နောက်ပိုင်းကျတုံးလို့ရပါလိမ့်မယ်။ဆိုတော့မှတီးခါလာနိုင်တယ်။ငယ်တဲ့လူတွေကတီးမခါနိုင်ဘူးနော်။အခုပဲချက်ချင်းတခါနဲ့စူပလိုက်ချင်းတယ်။အဲ့ဒါအဒွင်းလိုပြုတ်ပြင်ဖို့အရေးကြီးတယ်။နော်ရင့်ကျက်လာအဲ့ဒါအဒွင်းလိုပြုတ်ပြင်တယ်ဆိုတာရင့်ကျက်လာတာပြောတာ။ရင်ကျက်လာပြီဆိုရင်ခါနိုင်ရင်ရှိလာတယ်ငယ်တဲ့လူတွေကခါနိုင်ရင်မရှိဘူးသီးမခါနိုင်ဘူးเนาะ instant ချက်ချင်းချက်ချင်းပဲအဲ့ဒါခင်ဗျာသီးတချို့လူတွေကြတော့လူကမတူဘူးကျွန်တော်တို့လူလေးမျိုးလို့ကျွန်တော်သင်ခဲ့တယ်မဟုတ်လားမအေးစေးတွေမောင်အေးစေးတွေကတော့သီးခါနိုင်တယ်ဝိညာဉ်လူနဲ့သဘောချင်းတူတယ်ဒါပေမဲ့ဝိညာဉ်တော်တော့ဟုတ်သလားမဟုတ်ဘူးအဲ့ဒီလူတွေကပါလေဦးပေါ့အစားတွေမောင်ပေါ့အစားတွေပဲမောင်เนาะသူတို့အေးအေးဆေးဆေးနေနေเนาะတခါနဲ့အဲ့ဒီဥစ္စာကရင့်ကျက်လို့မဟုတ်ဘဲနဲ့သူတို့ရဲ့ညင်ဖြစ်တယ်เนาะဘယ်သူတွေမှခက်ရလဲဆိုတော့မောင်ပျော်ရွှင်နေမပျော်ရွှင်နေရတာစိတ်ရှိဖို့တာခက်တယ်เนาะချစ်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 ပဲเนาะတခါနဲ့ပဲအာကားမောင်ရင်လဲဖွတ်တခါနဲ့မောင်ပြလိုက်ခြင်းနဲ့နော်နော်ဘရမစကားပြောဆက်ရှင်းလဲပြတခါနဲ့ပြောပလိုက်ခြင်းနဲ့အကုန်လုံးအဲ့ဒီမောင်ပျော်ရွှင်မပျော်ရွှင်တွေကတော့တအားထင်ရခဲ့တယ်ဒါပေမဲ့သူတို့လည်း
အတွင်းလို့ကြီးထွားလာရင်တော့ကြာလာတဲ့ခါဘာဖြစ်သွားလဲအဲသူများထက်တော့မြန်သေးတယ်ဒါပဲဘာပဲပြောပြောမောင်ပျော်ရွှင်ဖြစ်တဲ့အတိုင်းပဲဥပျော်ရွှင်ဖြစ်သေးတယ်အဲဒီမှာဒါပေမဲ့အရင်ကတည်းကထက်တော့ရင့်ကျက်လာတဲ့ခါမှာသူဒီတီးခံလာနိုင်တယ်စိတ်ရှည်လာနိုင်တယ်ဒါကြောင့်ကျွန်တော်တို့အတွင်းလို့ဒီနေ့တည်းချာဒါပေမဲ့ဒီမှာရှင်ပေါ်လို့ပြောတာငါတို့ပြင်လို့လို့ပြောတယ်နော်အတွင်းလို့သူကဝိဉ္ဇဉ်လူတွေပဲပြောတာပါဇာတိလူကတော့ဘယ်နာပဲဘယ်လောက်ပဲကြာကြာနော်ခလေးပဲရှိနေတယ်ဘယ်တော့မှအပြင်လူလည်းပြည့်စည်အတွင်းလူလည်းပြည့်စည်အတွင်းလူလည်းဘယ်တော့မှပြုတ်ပြင်းချင်းမခံရအဲ့ဒါမျိုးတွေကတော့ဝမ်းနေစရာကောင်းတယ်အတွင်းလူကတနေ့တစ်ချာပြုတ်ပြင်းချင်းရှိရမယ်တရားငယ်ကောင်မောင်တို့မတို့ခင်ဗျားတို့ကျွန်တော်အချာကြီးတွေ့ဘူးသလိုပဲကျွန်တော်ခင်ဗျားတို့နဲ့ကျွန်တော်နဲ့တွေ့တိတာတော်တော်ကြာတယ်လို့ထင်တာမကြောက်တော့ကျွန်တော်ပြန်တကယ်စဉ်းစားကြည့်မှအများဆုံးခုနှစ်နှစ်လောက်ပဲရှိတော့တရားလူတွေနော်ခုနှစ်နှစ်ငါးနှစ်နှစ်နှစ်သုံးနှစ်တချို့ဆိုဒီနေ့မှပဲမနေ့ကမှပဲတွေ့ကြတဲ့လူတွေဟုတ်တော့မလားအဲ့ဒီလူတွေကိုချက်ချင်းဩအနည်း30လောက်လို့တင်ပေးသားလို့တော့ကျွန်တော်ဆက်ဆံလို့မရဘူးလေအခုအများကြီးတော့တိုးတက်မြန်နေတော့ကျွန်တော်ကြီးစိုးတော့ပဲတိုးတက်မြန်နေဒါပေမဲ့အဲ့ဒါလောက်နဲ့ကြီးနတ်ဖို့တော့မဟုတ်လုံးဝမဟုတ်ဒါကြောင့်ကျွန်တော်တို့အတွင်းလူကတော့ဟုတ်ပါမပါလေပြုတ်ပြင်းချင်းခံရမယ်အဲ့လိုပြုတ်ပြင်းချင်းခံပွေရစင်ဝိငင်းအစာကိုဘာလို့ရမလဲစားရမယ်ဘယ်မှာဘယ်လိုစားရမလဲကိုယ်တိုင်လည်းစားရမယ်ဆရာတို့ခွန့်ကြွေးတာကိုလည်းဘာလို့ရမလဲတိမဆိုရင်ခွန့်ကြွေးတာလေအိမ်မဆိုရင်ကိုယ်အနေကိုစားရမယ်ကိုယ်အနေကိုလည်းစားခွန့်လည်းကြွေးခွန့်ကြွေးတာများရင်နော်တချို့ဆိုရင်လေးငါးနှစ်လောက်ကိုခွန့်ကြွေးကြတယ်နော်မလုံနဲ့နော်ဘယ်ချင်းပဲခွန့်ကြွေးရမှာလဲလူတကယ်ဟိုကိုခန္ဓာမှာတနစ်အောက်ပဲခွန့်ကြွေးပါ။ခွန့်ကြွေးပါ။အဲ့ဒီတနစ်နောက်ပိုင်းဆိုရင်သူ့အတော့စားခိုင်းအဲ့ဒီထိုင်ခုံပေါ်မှာထိုင်ပြီးတော့ဟိုကစပွဲမှာအဲ့ဒါလိုစားချင်းအဖြစ်သူတို့ရင့်ကျက်လာလိမ့်မယ်။တင်းပေးချင်းလက်ရနေကြည့်တယ်။ထိုင်အစားစားတခုခုစားတော့မယ်ဆိုရင်ကဲရှောက်မသွားနဲ့။အဲ့လိုလှုပ်လိုက်အင်ကတန့်ရှင်းသွားတယ်။စီကန်လည်းရှိလာတယ်။နော်။အဲ့ဒါကြောင့်ကျွန်တော်တို့တင်ပေးဖို့လိုတယ်တင်ပေးခြင်းအရာနဲ့ရေးကြည့်တယ်အခုဘလောက်ကွာသွားသလဲကိုယ်နဲ့ကိုယ်မထိန်တက်တဲ့မြောက်ကလေးတွေလေဒီခုဖက်ခန်းရောက်သွားတဲ့ခါကျတော့ကြာတော့ဒီမှာနှစ်နာရီထိုင်နိုင်တယ်နော်ဟုတ်တော့မလားခင်ဗျားတို့အိမ်မှာမထိန်နိုင်တဲ့တွေဒီမှာဒီရောက်တော့အကုန်လုံးပုံစံပြောင်းသွားတယ်ဟုတ်တော့မလားအဲ့ဒါဘယ်လဲဆိုတော့ဖယားတကူနဲ့ဆရာဆရာမတွေကနေထင်းတင်ပေးတာအဲ့ဒါအိမ်ရောက်တော့ကိုယ်ပဲပြဖြစ်စည်းတာနော်မိဘတွေကပဲဖြစ်စည်းလုပ်ပြီးတော့ဆရာဆရာမတွေကဒုက္ခရောက်နေတာမလုံနဲ့အလိုမလိုက်နဲ့နော်သားသမီးအလိုလိုက်ချင်းနေသားသမီးကိုချစ်ရရောက်သလားမရောက်ဘူးခင်ဗျားတို့သားသမီးအလိုလိုက်တာမချစ်တတ်တဲ့မိဘတွေရှိတယ်ဘာကြောင့်လဲဆိုတော့အဲ့ဒီမိဘကိုယ်တိုင်ကခြူမိုင်မိုင်လေးတွေဖြစ်လို့ဘောပေါက်လားမိဘကိုယ်တိုင်ကမရင်ကျက်လို့လေမိဘရင်ကျက်တဲ့လူတွေကတော့သားသမီးတွေကိုစောင့်ရှောက်တတ်တယ်ဒါကြောင့်ကျွန်တော်တို့တိုးလိုက်လျှော့လိုက်လုပ်ဖို့လိုတယ်။ကဲကျွန်တော်တို့ပြင်လို့ကတော့ဖောက်ပြန်ချင်းရှိတယ်။အတွင်းလို့ကတော့ဘာလဲ။ပြင်ပြင်ချင်းချင်း။ဒါကြောင့်ကျွန်တော်တပီးပီးနဲ့ဘာဖြစ်လဲဆိုတော့အဲကျွန်တော်ကိုခန္ဓာတွေကချက်ပြလာတယ်။ဘာပြလာလဲဆိုတော့နာနိုင်တယ်။ဒါပေမဲ့ကျွန်တော်မစိုးရင်ဘူး။ဘာကြောင့်မစိုးရင်တယ်လဲဆိုတော့ဒီလိုဖြစ်ဖို့ပဲဖြစ်တာကိုဟုတ်တော့မလား။နောက်ကျွန်တော်တို့မှမျော်လင့်ချက်ရှိတယ်လေ။ဒီနေ့ကျရင်မအိုနိုင်မသေးနိုင်တော့တဲ့။ခန္ဓာကိုယ်ပြေးတော့မလေ။အဲ့ဒါမကြတော့ဘူး။မကြတော့ဘူး။မအိုမနေမသေးနိုင်တော့တဲ့ကိုယ်ခန္ဓာမဆာနိုင်တော့တဲ့အေးမဝမရှိတော့တဲ့ကိုယ်ခန္ဓာရတော့မယ်။ဟာလေလုယာ။အဲ့ဒါမျော်လင့်ရမှာလေကျွန်တော်တို့က။ဟုတ်။ဒါကြောင့်ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်မြန်မာလူကတိတ်အားမရဘူးနှစ်ကောခန်းကြီး9အငယ်98အငယ်9ပဲအဓိကနှစ်ကော9 9နော်ဖတ်ရအောင်မြန်မာမမြင်ဘဲယုံကြည်မျှော်လင့်ခြင်းရှိတဲ့အတိုင်းငါတို့ဒီကြင့်ဆောင်ပြုမှုတွေဖြစ်၍ကိုခန္ဓာနဲ့ကြွားဝေးရရတို့တွား၍သခင်ဖျားထံတော်၌နေမြဲနေခြင်းငါအလိုရှိလျက်ရဲရင်တော်စိတ်နဲ့ပြည့်စုံကြအဲ့ဒါကိုကျွန်တော်အားမရအောင်အများတအားရှိတယ်နော်မြတ်မောင်မမြင်ပဲယုံကြည်မျော်လင့်ချင်းရှိတဲ့အတိုင်း
ငါတို့တွေကျင့်ဆောင်ပြုမှုတွေဖြစ်၍အဲ့ဘလောက်ကိုအင်္ဂလိပ်လိုကတော့စတိုရိုနေနေ For we live by faith not by sight နော်အဲ့ဒါကိုကျွန်တော်ဘာသာပြန်ခိုင်းတော့ဘယ်လိုပြန်လိုက်မလဲဆိုတော့အင်္ဂလိပ်လိုပဲပြန်လိုက်ပါအမြင်အားဖြင့်မသွားဘူးဗာလဲယုံကြည်ရှင်းနေသွားတယ်အဲ့လိုဆိုရင်တော့ပို့ပြီးတော့ထိရောက်တယ်လို့ကျွန်တော်မြင်တယ်အမြင်အားဖြင့်မသွားဘူးအော်အော်မော်မော်လေအမင်းအဖင်မကျင့်ဘူးဘာဖြစ်လဲယုံကြည်ခြင်းအဖင်ကျင့်တယ်နော်အဲ့ဒါလို့သွားတယ်လုပ်တယ်အမင်းအဖင်ကျွန်တော်တို့ဒီတစ်ခေါက်ကျွန်တော်အာ YouTube ထဲနေတရားဟောဆရာတပါးတရားဟောတဲ့ဥစ္စာတွေကျွန်တော်တင်နှပ်ပြီးတဲ့ဥစ္စာအဲခင်ဗျတို့ကြည့်သိခြင်းနဲ့ဆိုရင်တော့ Robert Breaker ဆိုတာ Robert Breaker အဲ့ဒါကို YouTube ထဲမှာပြန်ကြည့် Robertbreaker breaker b e b r e a k e r အဲ့ဒါမမမင်းကျွန်တော်ပြန်မေး robert breaker ရဲ့ဥစ္စာကိုကြည့်တဲ့အခါမှာဣတရီလလူတွေဟာဘာနဲ့သွားလဲအမင်းနဲ့သွားတယ်ဣတရီလလူကတစ်ချင်းလုံးနမိတ်ခလက်ခဏတွေကိုဘာလို့ချင်းတယ်လဲမျက်စိနဲ့မြင်ချင်းတယ်ဒါပေမဲ့အတင်းတော်ကတော့ဘာနဲ့သွားလဲရှင်ရှင်ပေါ်လို့ကယုံကြည်ခြင်းနဲ့သွားတယ်တဲ့ဣတရီလလူတွေကအမြင်နဲ့ဆိုတာကမိုးတိမ်နဲ့နှိခင်းကြတော့ဥဆောင်တယ်မလားအဲ့ဒီမိုးတိမ်ကညကြတော့ဘာဖြစ်သွားလဲမိဒိုင်ဖြစ်သွားတယ်အမြင်နာဖြစ်သွားတယ်တို့ကကျွန်တော်တို့ကြတော့အခုမိုးတိမ်တွေ့ရသလားမတွေ့ရဘူးမိဒိုင်မိဒိုင်ကတွေ့ရသလားမတွေ့ရဘူးဒါပေမဲ့ကျွန်တော်တို့သွားနေတယ်အခုလဲကျွန်တော်တို့ဖျားချောင်းဆောက်မဲ့ကိစ္စနဲ့ပတ်သက်ပါမဖယားတဲ့ခင်အတန်လေးမလာဘူးမြင်းမြင်းနဲ့မတွေ့ဘူးဒါပေမဲ့ဒီမှာမဟုတ်ဘူးဟိုးခိုးစားတော့တယ်လို့ပေါ့ကျွန်တော်ကားမောင်းတယ်လို့ပေါ့ကားမောင်းတဲ့အခါမှာ stop sign ဆိုတော့မှဘယ်တွေ့မလားညာကွေ့မလားရှိစစ်တဲ့သွားမလားဟုတ်တော့မလားအဲ့ဒါဘာနေပြောတယ် GPS နဲ့အခုခင်မှာတော့ GPS ဩလာတာအများသွားစရာရှိတယ်လေအေးညာမကွေ့နဲ့အခိတခါမှာဘယ်ကွေ့တချင်လို့ဘယ်ကွေ့နော်ဟိုပါတယ်ပတ်လေတော့မလဲအဲ့လိုပဲညာကိုခိုင်းလိုက်တိတိတော့ခိုင်းလိုက်အဲ့ဒီအတိုင်းသွားတယ်လေဟုတ်တော့မလားဒါကြောင့် GPS ကတချို့ GPS ပေးရတာနဲ့လည်းမသွားတတ်တဲ့လူရှိတယ်နော်မကြည့်တတ်ဘူးနားလည်းမထောင်စကားပြောနေလဲ GPS ကစကားပြောလဲမကြားချင်ဘူးလေအဲ့ဒါကြောင့် GPS ကြည့်ပြီးတော့မသွားတတ်တဲ့လူရှိတယ်အဲ့ဒီလိုကြတော့သူများအားကိုးနေရတော့လားဟုတ်တော့မလားတော်တော်ဒုက္ခရောက်တယ်နော်တချို့ဆိုရင် GPS မလို့တခါနဲ့အာ common sense သွားတတ်တယ်လို့ဒီဒီမြို့ကတော့တော်တော်လေးလိုပဲမန္တလေးလိုပဲဟိုတောင်မြောက်ရှိတယ်အကုန်လုံးတန်းထားတော့ကအေးဗေနာဗေတာရောက်ရောက်အဲ့ဒါတောင်မှဒါတော့လွယ်တဲ့မြို့တောင်မှမသွားတတ်တယ်လို့ရှိတယ်နော်ဒီဆောက်ဆတာရန်လွယ်တာမြို့ထဲပဲနေနေခက်တာမြို့ထဲတော့ရှုပ်ရှက်ခတ်တယ်ဒီမြို့လေဒီဒီဆောက်ဆတော့တိုင်အားလွယ်တယ်နော်ကဲကျွန်တော်တို့အမြင်အားဖြင့်သွားမလားဒါမှမဟုတ်ယုံကြည်ခြင်းနဲ့သွားမလားယုံကြည်ခြင်းနဲ့သွားရအောင်ကျွန်တော်လည်းယုံကြည်ခြင်းနဲ့သွားနေတယ်ခင်ဗျားတို့လည်းဒါစဘာယုံတာလဲတချို့ကကိုကြိုက်တာကိုယုံတာလေအဲ့ဒါယုံကြည်ခြင်းမဟုတ်ဘူးကိုဖြစ်စီခြင်းတဲ့အခါယုံနေလေဖြစ်ပြီးတော့အဲ့ဒါလားမဟုတ်ဘူးယုံကြည်ခြင်းဆိုတာကိုဖြစ်ခြင်းနဲ့ကိုကြံစီတဲ့ကိုရဲ့အသနာကိုယုံတာအဲ့ဒါယုံကြည်ခြင်းလို့မခေါ်ဘူးယုံကြည်ခြင်းဆိုတာဘာလဲဆိုတော့ကျမ်းစာကပြောတဲ့ဥစ္စာကိုယုံကြည်ခြင်းလို့ခေါ်တာဖယားပြောတဲ့စကားယုံရမယ်လေယုံကြည်ခြင်းတာဘယ်နေလာတယ်ကျမ်းတာအမြင်နဲ့ဖြစ်လာတယ်လို့ပြောသလားမလားဘူးယုံကြည်ခြင်းနေမျက်စိနဲ့ဝင်တယ်လို့မပြောဘယ်နေလာတယ်နားကနေကျမ်းတာခြင်းတာဖြစ်လို့ရှင်ပေါ်လို့ပြောတယ်လေအေးတရီလာလို့ရတော့ယုံကြည်ခြင်းနဲ့မတော်ဘာနဲ့တော်ရတယ်အမြင်အားဖြင့်ဒါကြောင့်ဘာပဲမဘာတစ်ချိန်လုံးတောင်းနေတာလဲနာမည်လက္ခဏာပဲတောင်းနေတယ်ဒါကြောင့်ခရစ်တော်ကအဲသူတို့ဘယ်လိုပြောသလဲနော်အာဖောက်ပြန်တော်အမျိုးလို့ပြောလိုက်တယ်နော်ဖောက်ပြန်တော်အမျိုးပရောဖက်ယောနာရဲ့နာမည်လက္ခဏာမှတပါအဘေနာမည်လက္ခဏာများမပီးတော်ဘူးလို့ပြောတယ်ဟုတ်မလားမာသဲခန်းကြီး16ထဲမှာကြည့်အဲ့ဒါမှာကိုယ်တော်ယုံကြည်ကျွန်တော်တို့ယုံကြည်မဲ့အကြောင်းဘာနမိတ်လက္ခဏာပြမလဲလို့သူတို့ထုံးစံနိုင်မိတယ်ခရစ်တော်ကမင်းတို့ကောင်းကင်မိုးကောင်းကင်တော့တိတက်တယ်
နော်မိုးရွာမယ်မရွာနေတာမယ်အကုန်သိတတ်တယ်နော်ဒါရင်မိုးကောင်းကင်တော့ဖတ်တတ်တယ်ဒါပေမဲ့ခေတ်ကာလကြတော့မင်းတို့မသိဘူးအခုတချို့လူတွေစင်ကျွန်တော်အပေါ်မှာကျွန်တော်ပဲတစ်ချိန်လုံးဖတ်ခိုင်းတာခေတ်ကာလကိုလေဆရာဘယ်ရောက်ပြီလဲအလုပ်ပေါင်းကျွန်တော်ကခေတ်ကာလမပြောတော့ဘူးခရစ်တော်ကြွလာမှာကိုပြောမပြောတာကြာလာတဲ့ခါကျတော့ဘာဖြစ်ပြီလဲเออเองเวพกาเวพลอกามาเสียจันสีพวกนี่ป้องมะสวนี่พวกยะจนเอ่อเปียวลาได้คาจาฮ่าๆหอบีมาเวรอจนมูลีวาทะฐานะขึ้นนี่ล่ะเอาเลยเอาตีนมาเด้เนาะเอ้งี่ตีတော့เอ้จนว่าออมาเอ้ตะโบมกลาได้คามาคริสต์ดอจั่วลาတော့เมนเนาะกบาจี้ฉีนี่ไม่ก้าวတော့ဘူးဆိုတဲ့ခါဟုတ်ပြီဒါဆိုတော့ဆိုတော့မှတခါနဲ့ဝိငေဖက်မှာသွားလိုက်ကျွန်တော်မပြောတာကြာလာတဲ့ခါကျတော့ဘာဖြစ်လဲအာငါကိုယ်တိုင်းပဲပြန်သွားလိုက်အဲ့လိုပဲဖြစ်နေတယ်မဟုတ်လားခင်ဗျားတို့ပြောတဲ့ဆရာမှုတော်ဆောင်တွေလည်းဒီလိုပဲဖြစ်တာသူတို့လည်းရည်ရတာဆိုတော့ကျွန်တော်တို့ဒီယုံကြည်ခြင်းနဲ့သွားရမယ်အမြင်နဲ့မှသွားရဖို့နာမည်လက္ခဏာတွေနဲ့အခုများစွာသောလူတွေဘာကြောင့်လမ်းလွဲနေကြတာလဲအမင်းနဲ့တွားချင်တယ်လေခံစားချက်နဲ့တွားချင်တယ်လေငါတို့မျက်စိနဲ့ကိုယ်တိုင်မူတွေ့တယ်လေဟာကိုယ်တိုင်ခံစားရတဲ့အာအဲ့ဒါတွေကဆာတန်နဲ့လောက်တက်တယ်ဆာတန်တအားလောက်တယ်နော်အဲ့ဒါဒီလိုတွေကကြမ်းစာမဖတ်ဘူးအဲ့ဒီရောဘတ်ဘရိတ်ကာကပြောလိုက်မှကျွန်တော်လည်းဟုတ်သားပဲလို့တချို့အသင်းတော်တွေတချို့ဂိုင်းကနာတွေကြမ်းစာမဖတ်ဘူးနော်သူတို့ဖတ်ချင်တဲ့ဥစ္စာကတမန်တော်ဝတ်ထုတ်ခန်းကြီးနှစ်ပဲမတူတော့ဘူးတမန်တော်ဝတ်ထုတ်ခန်းကြီးနှစ်မှာပါရှိတယ်လေဘယ်တကုတ်တင်းနေနိုင်ဆိုပြတော့မှဟောတော့မှလားအေးတခါနဲ့အချာအမျိုးမျိုးတော့အချားတော့ဘာသာစကားပြောတယ်ဆိုတဲ့စာရီးအယန်ကိုလောက်တော့ဟောက်လေမဟုတ်ပဲနဲ့ကျန်းစာမပိုင်းချပဲနဲ့အဲ့ဒီနေရာတကုတ်နမိတ်လက္ခဏာတွေပဲတွေ့ချင်းနေအဲ့ဒီလူတွေပဲသာရဏကောင်းကောင်းလိန်လို့ရတယ်တို့တော့မဖတ်ဘူးအာရထံရအောင်လဲတခါနဲ့တင်ပေးတယ်နော်ကျန်းစာမှာအာရထံရအောင်တင်ပေးပါဆိုတော့တစ်ချက်မှရှိသလားမတင်ပေးကြတယ်လို့လဲပြောသလားမပြောအဲ့ဒါကိုတင်ပေးကြတယ်အဲ့ဒါကြောင့်ကျန်းစာမဖတ်လဲအတွက်ကြောင့်ကြိုက်တယ်လို့လိန်လို့ရတယ်ကျန်းစာမဖတ်တဲ့လူတွေကိုစာရဏကြောက်သလားမကြောက်ဘူးကျန်းစာဖတ်မှပဲစာရဏဖြုံတယ်နော်ဒီအငယ်ကောင်းမွန်တော့မတော့ကျန်းစာဖတ်ကြရအောင်နားလေရအောင်နော်ဆိုတော့ကျွန်တော်တို့ယုံကြည်နိုင်ကိုရစင်ဘာနေလာလဲကျမ်းနာအဲ့ဒီကျမ်းနာတာဘယ်ကနေလဲနှုတ်ခပတ်တော်လို့ပြောတယ်နှုတ်ခပတ်တော်ဒါကြောင့်နှုတ်ခပတ်တော်ကိုဘာလို့ရမှာလဲဖတ်ရမယ်သူတို့ခေတ္တကဘာကြောင့်ကျမ်းနာတယ်လို့ပြောတာလဲဆိုတော့နှုတ်ခပတ်တော်ကစာလိမ့်နဲ့ရှိတယ်လူတိုင်းရှိတာမဟုတ်ဘူးသူတို့ကလူတိုင်းမရှိဘူးအဲ့ဒါကြောင့်သူတို့ကနှုတ်တယောက်ကဖတ်ပေးတာကိုနားထောင်တယ်လေကျွန်တော်ခင်မာကြတော့ကြိုက်တလောက်ကိုအချိန်မှာဖတ်လို့ရတယ်လေဒါပေမဲ့ဖတ်သလားကျွန်တော်တို့ကမဖတ်ဘူးအဲ့ဒါပဲကျွန်တော်တို့ပဲမားတယ်နော်သူတို့ခေတ္တကဆိုရင်ပေါ်လို့တို့ခေတ္တကဆိုရင်ကျမ်းစာဓမ္မတိကျင့်တုပ်လုံးမှမရှိသေးဘူးပေါ်လို့လက်ထက်မှာလေသူကပဲရည်နေတော့မရှိသေးတော့နော်စုလည်းမစုသေးသေးဘူးနော်ဒါပေမဲ့ဓမ္မဟောင်းတော့ရှိတယ်အဲ့ဒီဓမ္မဟောင်းလည်းနေရာတိုင်းမှာရှိသလားမရှိဘူးစင်းတော့တရားစက်တွေမှာပဲရှိတာဒါကြောင့်ကျွန်တော်တို့ကတော့နားထောင်ရတယ်အခုကျွန်တော်တို့အဲ့ဒီပုံစံနဲ့တွားကျင်တာခင်ဗျားတို့ယူရီလားယုံကြည်သူတွေလားသူများပြောတာပဲတစ်ချင်လုံးနားထောင်ပါကိုယ်တိုင်ကျန်းစာမဖတ်တဲ့လူတွေကဘာတွေဘာလိုမျိုးတွေလဲယူလိုမျိုးတွေမလုံနဲ့ကျန်းစာဖတ်ပါကျန်းစာဖတ်ကြရအောင်နော်နောက်ပါမှကျွန်တော်တို့ we walk by faith not by sight ဒီမှာလာတော့တဲ့ဆရာစောစံအောင်မေးဆိုကျွန်တော်ရန်ချစ်တယ်เสียတော့ဒီတိုင်းပဲ we walk by faith not ကျွန်တော်နဲ့တွေ့တိုင်းလေသူက we walk by faith not by sight ကျွန်တော်ကအမြဲတမ်းအဲ့ဒါပဲကျွန်တော်တွေ့ရင်တော့အဲ့ဒါနဲ့နှုတ်ဆက်တာကျွန်တော်ဆိုတော့သူကခေါ်တော်မူခြင်းခံတော့ပြီစောစောစီစီ Now ဆုံးနေတဲ့ဒီဥစ္စာကျန်းစာဖတ်ရအောင်ကျွန်တော်တို့ဟာလောကကြီးမှာဘာတွေပါလဲဧသေအကန္တုတွေပါအဲ့ဒါကြောင့်ဧသေအကန္တုဆိုတာခင်ဗျားတို့ဧသေဖြစ်ဘူးသလားကျွန်တော်ကတော့အာခရီးသွားတာကျွန်တော်အယမ်းများတယ်နော်မြန်မာပြည်မှာလည်းတချင်းလို့ခရီးသွားတယ်ဒီနိုင်ငံမှာလည်းကျွန်တော်မြဲတမ်းခရီးသွားတယ်ကားနဲ့လည်းပိုင်ပေါင်းများစွာသွားတယ်လေလည်းအမျိုးစုံစည်းရတယ်
အငယ်ဆုံးဘလောက်ထိစီးလဲဆိုတော့ကျွန်တော်ဆက်တယောက်ပဲစီးနိုင်တဲ့လေရင်လဲစီးတယ်အကြီးဆုံးအထိစီးတယ်လေအခုအကြီးဆုံးကပါလဲအကြီးဆုံးက Airbus 380အဲ့ဒါလဲကျွန်တော်စီးပြီ747ထက်ကြီးသွားပြီလေအဲ့ဒါလဲစီးပြီဟူးထိတ်လေးမှလဲစီးကေးပြီဟာနေရာကမှစီးပြီဆိုတော့အာခရီးသွားတယ်ခရီးသွားတဲ့အခါမှာဒီနိုင်ငံမှာတော့အဆင်ပြေတာများပါတယ်တတမထိုင်ကုန်လေးထဲမှာခင်ဗျားတို့ငီးကြတယ်မဟုတ်လားမလေးရှားတီလာတဲ့အခါမှာအိုးတချင်လုံးထိုင်နေတော့ဘယ်တော့ရောက်မလဲဟုတ်တော့မလားအင်းအဲ့ဒါမှာအဲ့ဒါထက်ပိုဆိုတော့မြန်မာနိုင်ငံမှာခြီကူးဆန်လို့မရကွေးလို့မရအဲ့ဒါညမှာထိုင်တော့မလွယ်ဘူးနော်အကန့်တနဲ့တခါနဲ့အရှမ်းဒါပေမဲ့အဲ့သေးဆိုတာတောင်ပေါ်မှာကျွန်တော်ကုန်ကားကြီးတွေစီးတော့ကဆိုရင်မိုးကပေါ်မှာမတ်တိုက်အဲလေထိုင်ပြတော့မိုးဘယ်လိုပဲယော်ယော်အဲ့ဒါပဲစူခဏတော့မာတားစီးတတ်ပြီမင်းလုံးလည်းအဲ့ဒီချိန်မှာတော့မစီးဘူးနော်အံ့ဩစရာကောင်းတယ်ဆွဲကုန်တယ်ဒါပေမဲ့ငါမစီးဘူးအံ့ဩစရာကောင်းတယ်ခရီးသွားချင်းရဲ့ဗါလဲတကူခရီးသွားချင်းနေတတ်သိရှိသလားရှိတယ်အင်းနာဘာအင်းနာလဲခရီးသွားအင်းနာကျွန်တော်မြန်မာနိုင်ငံမှာဝက်ချန်နော်ဘတ်စ်ကားချေဘလက်ကားကြီးတွေရောက်ပစ္စည်းထားတယ်ဆိုတာရှိတယ်မလားအေးရလိမ့်တယ်အဲ့ဒါမှကျွန်တော်စီးတော့တာတန်းကိုင်တာတညလုံးကိုင်နိုင်တယ်ကျွန်တော်တယောက်ထဲမဟုတ်ဘူးတဆက်မအိတ်လို့မရအောင်တဆက်မတိတ်လို့မရအောင်တန်းကိုမိုးချုံကကိုင်တာမိုးလင်းထိကိုင်နေနော်เบตุมาลงว่ามาไข่หมูจนตันไก่ทานอโลมาเปียวผู้สิเปียก็เลยจนเอ้อล่ะบาอาเลยเอขยีตัวอาหรอมะล่ะกะบาบ่มาอาจารย์ปรังขันไนซ้อมบาอาเลยเบตุนี่แหละขยีตัวอาจนตีนโบแท้มาอะเปอะบลาวเปเจ็ดๆหรอมะล่ะกงก้าบ่มาบลาวเปเจ็ดๆทายไหนล่ะทายไหนเดอะซะรอมะตู่เดติเปเอ้อเอ้อลบไปเมโลเลยอย่าผิดเปโลเลยနော်နမိုင်တုံးမိုင်လောက်ကြောက်တယ်ဆိုအေးတူတောင်မဟိုးဟိုးစားလေမရက်တဲ့ခါမှာသူအဲဘင်းသားလူမလာသေးဘူးပြောပေးတယ်နော်ခရီးသွားဆိုတာကအဲ့လိုပဲသူမလာသေးဘူးဘာသွားလို့မရသေးဘူးဘင်းသားလူကိုမမုန်းတော့ဘူးလေအစပိုက်ဆိုငါငါငါနေအလူတွေမင်းအဲ့လိုပဲအဲ့တခါနဲ့လှုပ်တဲ့လူတွေလေနော်ခရီးသွားဆိုတာကအိုးကြက်ကြက်တေးတေးနဲ့တခါတလေကြာကြီးကျွန်တော်ယထာအောင်မှာလဲယထာခုံအောင်မှာလဲစိတ်တယ်လေ။အငိပတ်နေတဲ့ကြားထဲမှာပဲအိတ်ပလိုက်တာပဲ။ဩ။အမျိုးစုံပဲကျွန်တော်တော့မျိုးစုံစီးတယ်။ခင်ဗျားတို့ကျွန်တော်တော့ခྱི་မသွားအောင်။ကျွန်တော်ကတော့ဟိုးယထာလဲအပေါ်မှာမူးခိုင်းမရှိဘူးလေ။ဘာမှမရှိဘူးလေ။ယထာဆိုတာဟုတ်တော့မလား။အဲ့ဒီခေါင်းမိုးပေါ်မှာလဲစီးတယ်ကျွန်တော်။အော်ဂျူရီတားနေလေတမြုပ်မြုပ်တွေမှာဝင်လာတဲ့အခါမှာဟိုးတယ်လီဖုန်းဂျူရီလျှက်စစ်ဂျူရီရှီဆုံးကလူကဂျူဂျူဂျူဆိုကြအခုဝတ်တယ်တည်းအဲ့ဒါမမြင်တော့ပြတ်တော့မှာနော်ကျွန်တော်တော့အမျိုးဆုံးပဲခိုင်အာဇင်လဲခန်အဇင်ခန်တော့နေတယ်ဒါပေမဲ့ဟိုးဂျန်ပရန်လဲခန်နိုင်တယ်ဒါပေမဲ့အဲ့ဒါကြောင့်ခရီးသွားကျွန်တော်တို့ခရီးသွားတွေကအစင်ကြီးတယ်နော်ဟုတ်တော့မလားမူးတာကလို့ရကားလေးကြောက်ကားမူးတယ်ကားမူးရင်လေဘူးကအုတ်ထဲမှာကားမူးရင်လေဒီလူပဲစင်မတော်ဘူးဘလောက်ပဲအာန်ဆက်စီးတယ်စင်မလားမစင်ဘူးအဲ့တော့ကျွန်တော်တို့ဒီလောကကြီးဟာအဲ့လိုဖြစ်တယ်ကဲယခုစုပြီးခဲပြီးတော့သူအပေါင်းတို့ဒီကတိတော်နဲ့ဆက်ဆိုင်တော့ကျူးကျေးဇူးကိုမခံရပဲအဝေးကမြောင်မြင်လေးရဲ့စင်သလုံးဖဲ့ရလေမိမိတို့တွေမိကြီးပေါ်မှာတကျွန်းတို့တနိုင်ငံသားဧည့်သည်အာခံတို့ဖြစ်တယ်ကိုထင်ရှားစွာဝန်ခံလေးရဲ့ယုံကြည်ခြင်းစိတ်နဲ့တည်လွန်ကြ၏ထိုသို့ဝန်ခံသောသူတို့တွင်မိမိတို့အဘအပြေကိုရှာကြ၏ဟုအထက်လင်းပြောဆိုကြ၏ထိုလူတို့တွင်အထက်ကထွက်တော်သောပြေအောက်မြေတွင်မှလည်းထိုပြေတို့ပြန်အပ်သောခွင့်ရှိကြ၏ထိုပြေကိုမောက်မီပဲကောင်းကင်ပြည်တည်ဟူသောတိုင်းမြတ်သောပြေကိုတောင့်တခြင်းရှိကြ၏ထို့ကြောင့်ဘုရားသခင်၏သူတို့နှင့်သူတို့၏ဘုရားသခင်ဟို၏ခေါ်ဝေါ်ခြင်းကိုရှက်တော်မမူသူတို့နေစရာမြို့ကိုတည်ထောင်တော်မူပြီယေဘခန်ကြီးစက်တော့စက်တဲ့အငယ်စက်သုံးကနေ16ထိဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီအခုဧည့်သည်အကန့်တို့ဖြစ်နေတဲ့ကြောင့်
လမ်းခရီးမှာကောင်းကင်တက်သွားတယ်လို့ရှိတယ်ငရဲဆင်းသွားတယ်လို့ရှိတယ်ကျွန်တော်တော့ခြေတက်နေတော့ကျွန်တော်မတက်သေးဘူးဆင်းလည်းမဆင်းသေးဘူးအဲ့ဒါကြောင့်ကျွန်တော်ခရီးသွားနေဆဲရှိတယ်အဲ့ဒါမှာအားလုံးကောင်းကင်တို့ခေါ်ကြရအောင်လို့နောက်ဧတရာကတို့ဖြစ်ကြောင်းကိုသိပြီးတော့တီးခံကြရအောင်လို့ကျွန်တော်တိုက်တွန်းလို့ဆိုလိုတယ်အဲ့ဒါကြောင့်အာဒါလောက်နဲ့ပဲကျွန်တော်ဆုံးသတ်မယ်